မင်္ဂလာပါခင်ဗျရန်ကုန်ခေတ်ကနေဒီနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်ဘူးတီတောင်မြို့အခြေစိုက်အကြမ်းဖက်စစ်ကောင်စီရဲ့ခမရ952တရင်တစ်ခုလုံးကိုရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်လိုက်ပြီဆိုပါတယ်မန္တလေးတိုင်းမက်ဒီလာမြို့မှာစစ်ရဲဟရင်ဒဇီဆက်ချုပ်ရင်းပြီးပြတ်ကျမှုကိုစစ်ကောင်စီကဝန်ခံသတင်းပေါ်ပြထားပေမဲ့တင်းញိုင်းကုန်းနယ်ပြတ်ကျမှုကိုဖုံးကွယ်ထားတဲ့သတင်းပါဝင်ဒီနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ရခိုင်ပြည်နယ်ဘူးတီတောင်မြို့အခြေစိုက်အကြမ်းဖက်စစ်ကောင်စီရဲ့ခမရ952တရင်တစ်ခုလုံးကိုရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်လိုက်ပြီလို့မတ်လ26ရက်နေ့ဖြစ်တဲ့မနေ့ကပဲရခိုင်တပ်တော် AA ကတရားဝင်ထုတ်ပြန်လိုက်ပါတယ်အဲ့ဒီစစ်ကောင်စီရဲ့ဘူးတီတောင်မြို့အခြေစိုက်ခမရ952တရင်တစ်ခုလုံးမကြအောင်ဆိုပြီးစစ်တပ်ဘက်ကကြည်ရည်လေး3ခုလုံးကိုအသုံးပြုပြီးတော့အသေးအတန်ခုခံနေတဲ့ကြားကပဲရခိုင်တပ်တော် AA ကမတ်လ25ရက်နေ့မှာအပိသက်သိမ်းပိုက်ရရှိခဲ့တယ်ဆိုပါတယ်အဲ့ဒီဘူးတီတောင်ခမရ952တရင်ကိုသိမ်းပိုက်မှုအတွင်းမှာတော့လက်နက်ခဲယမ်းတွေနဲ့စစ်သားတွေရဲ့မသာအလောင်းတွေကိုပါရရှိထားပြီးလက်နက်ချခဲ့တဲ့စစ်သားတချို့လည်းရှိသလိုခြေဥတရားထွားပြည့်နေတဲ့စစ်သားတွေကိုလည်းရခိုင်တပ်တော် AA ကလိုက်လံခြေမုံနေတယ်လို့ထုတ်ပြန်ထားပါတယ်တစ်ဖက်မှာလည်းမောင်တော်မျိုးကစစ်ကောင်စီရဲ့တမန်သားရဲကင်းစခန်းကိုရခိုင်တပ်တော် AA ကထိုးစစ်ဆင်တဲ့အချိန်မတ်လ25ရက်နေ့မှာပဲအဲ့ဒီစခန်းကစစ်သားအယောက်100ဝန်းကျင်ဟာရခိုင်တပ်တော် AAC မှာအကုန်လုံးလက်နက်ချလိုက်ပြီးအဲ့ဒီမှာလည်းလက်နက်ခဲယမ်းတွေအမြောက်အများသိမ်းဆည်းရရှိထားတယ်ဆိုပါတယ်လက်ရှိမှာတော့ရခိုင်ပြည်နယ်နဲ့ပလောဝဒေသတွေမှာလက်နက်ချခဲ့ကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာထောင်နဲ့ချီရှိနေပြီးအဲ့ဒီလိုလက်နက်ချခဲ့တဲ့စစ်သားတွေနဲ့မိသားစုတွေအကုန်လုံးကိုရခိုင်တပ်တော် AA ကကောင်းကောင်းမွန်မွန်ကျွေးမွေးစောင့်ရှောက်ထားတယ်လို့လည်း AA ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်ခင်ဗျတစ်ဖက်မှာတော့မန္တလေးတိုင်းမိထ္ထီလာမြို့မှာစစ်ရဲဟရင်ဒဇီဆက်ချုပ်ရွေးပြီးပြတ်ကျမှုကိုစစ်ကောင်စီကဝန်ခံသတင်းပေါ်ပြထားပေမဲ့တင်းញိုင်းငုံနဲ့ပြတ်ကျမှုကိုဖုံးကွယ်ထားပါတယ်ဒီကနေ့မတ်လ29ရက်နေ့ထုတ်စစ်ကောင်စီရဲ့ဝါဒဖြန့်သတင်းစာတွေမှာမနေ့ကစစ်ကောင်စီလေတပ်ရဲ့လေ့ကျင့်ရေးရဟတ်ရင်ငယ်ဒဇီဟာလေ့ကျင့်ပြန်တန်းနေတဲ့အချိန်မိထ္ထီလာမြို့နယ်ပြည်သားရအနီးမှာရုတ်တရက်ဆက်ချုပ်ရွေးပြီးပြတ်ကျသွားတယ်လို့စစ်ကောင်စီကဝန်ခံဖော်ပြထားပါတယ်အဲ့ဒီမှာရဟတ်ရင်မှုနဲ့တင်နန်းသားဟာထိခိုက်မှုမရှိပေမဲ့ရဟတ်ရင်ကတော့ပျက်စီးသွားတယ်လို့ဆိုထားပါတယ်လက်တွေ့မှာတော့အဲ့ဒီလိုမိထ္ထီလာမြို့နယ်မှာပြတ်ကျသွားတဲ့ရဟတ်ရင်ဟာရှန်နယ်လေဒက်စခန်းကဖြစ်ပြီးပြတ်ကျတဲ့အချိန်ရဟတ်ရင်ဟာမဟူယာသိန်းញိုင်းကုန်းနယ်ကိုပြတ်ကျသွားတာဖြစ်ပြီးရဟတ်ရင်မှု2ဦးလည်းဒဏ်ရာရထားတဲ့အတွက်ပြည်သူတွေကတော့ဆွဲထုတ်ပေးခဲ့ရတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်ဒါပေမဲ့စစ်ကောင်စီကဝန်ခံဖော်ပြထားတဲ့သတင်းမှာတော့ရဟတ်ရင်ဟာသိန်းញိုင်းကုန်းနယ်ပြတ်ကျခဲ့တာကိုလုံးဝသတင်းဖော်ပြတာမျိုးမရှိပဲရဟတ်ရင်ပြတ်ကျတဲ့နေရာကိုဖုံးကွယ်ထားပါတယ်ခင်ဗျတစ်ဖက်မှာလေနေပြီးတော့စစ်ရုံးဝင်းအတွင်းဗိုလ်ချုပ်သားတွေနဲ့စစ်ရုံးစရေးမအဖွဲ့မူရစေတုံးပျော်ပါမှုကိုစုံစမ်းစစ်ဆေးပြီးတဲ့နောက်အမျိုးသမီးစစ်သည်15ဦးနဲ့အမျိုးသားစစ်သည်အရာရှိ6ဦးတို့ကိုအရေးယူဖမ်းဆီးလိုက်ပြီးစစ်ချက်ရလက်တွေအရမူရစေဝါသုံးဆွဲသူစစ်သည်တချို့မှာ HIV ပိုးကူးစက်ခံထားရတယ်လို့သိရပါတယ်ဖြစ်စဉ်ကဖေဖော်ဝါရီလဆန်းပိုင်းမှာနေပြီးတော့စစ်ရုံးဝင်းအတွင်းဗိုလ်ချုပ်သားတချို့နဲ့စစ်ရုံးကစစ်ဝန်ထမ်းစရေးမတွေမူရစေဝါသုံးပြီးတော့ပျော်ပါနေမှုကိုမူရစေဝါတွေနဲ့အတူဖမ်းဆီးရမိခဲ့ပြီးတဲ့နောက်ဆက်လက်စစ်ဆေးရမှာဗိုလ်ချုပ်သားနေအိမ်နဲ့ကကထုတ်စစ်ရုံးဝန်ထမ်းတက်ချက်ကြီးစရေးမတွေနေတဲ့အပြိုရိတ်တာမှာပါမူရစေဝါတွေကိုဖမ်းဆီးရရှိခဲ့တယ်ဆိုပါတယ်အဲ့ဒီနောက်ဗိုလ်ချုပ်တွေကသတင်းကိုဖုံးဖိပြီးဖြစ်စဉ်မှာပါဝင်တဲ့ကကထုတ်စစ်ရုံးစရေးမဘက်ကမူရစေဝါကိုဥဆောင်သုံးဆွဲသူတက်ချက်ကြီးစရေးမကြီးလင်းထိုက်ဆိုသူကိုချက်ချင်းရန်ကုန်ကိုပြောင်းရွှေ့လိုက်ပြီမယ်သတင်းဌာနတွေစီမှာသတင်းပေါက်ကြားပြီးတဲ့နောက်ဆရာဖကဥဆောင်ပြီးမိကိုကြွက်လျှောက်ဖော်ထုတ်ပြီးတဲ့နောက်အမျိုးသားနဲ့အမျိုးသမီးစစ်သည်22ဦးကိုလက်ရှိအရေးယူထားတယ်လို့သိရပါတယ်အဲ့ဒီလိုစစ်တပ်ကအရေးယူလိုက်တဲ့သူတွေထဲမှာရန်ကုန်ကိုပြောင်းရွှေ့အမိန့်နဲ့ထွက်ပြေးသွားတဲ့ကြီးလင်းထိုက်အပါဝင်အမျိုးသမီးစစ်သည်15ဦးနဲ့အမျိုးသားစစ်သည်အရာရှိ6ဦးတို့ပါဝင်ပြီးလက်ရှိမှာတော့သူတို့ကိုဖမ်းဆီးအရေးယူထားတယ်လို့သိရပါတယ်ဒါပေမဲ့အရေးယူခံရတဲ့အထက်မှာအဓိကမူရစေဝါသုံးဆွဲပြီးပျော်ပါခဲ့တဲ့ဗိုလ်ချုပ်တွေရဲ့သားတွေတော့မပါသလိုလက်ရှိမှာလဲစစ်တပ်အတွင်းမှာမူရစေဝါသုံးဆွဲမှုတွေများပြားနေပြီးဆရာဖကဖမ်းဆီးထားတဲ့စစ်တီတွေကိုစစ်တဲ့အခါမှာလဲတချို့စစ်တီတွေဟာ HIV ပိုးကူးစက်ခံထားရတာတွေလည်းရှိနေတယ်လို့သိရပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းဘက်မှာတော့စလင်းကြီးမြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့မတရားစစ်မှုထမ်းခိုင်းတဲ့လုပ်ရက်ကိုလက်မှတ်ရေးထိုးဆန့်ကျင်ကန့်ကွက်တဲ့လှုပ်ရှားမှုမှာကြမ်းဖော်ပါတီဝင်တွေပါသူတို့ရဲ့ဆန္ဒအရပါဝင်လက်မှတ်ရေးထိုးလာတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်မတ်လ25ရက်နေ့က
စလင်းကြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဦးဆောင်မှုနဲ့မုံရွာတက္ကသိုလ်ကျောင်းသားတမကရွှေဘန့်ကြီးရွာပေါင်းစုံပူပေါင်းပြီးအကြမ်းဖက်စစ်ကောင်စီရဲ့မတရားစစ်မှုထမ်းခိုင်းတဲ့လုပ်ရက်ကိုစန့်ကျင်ကန့်ကွက်တဲ့လက်မှတ်ရေးထိုးကြတဲ့အချိန်ကြံ့ဖို့ပါတီဝင်တွေပါသူတို့ကိုဘယ်သူမှဖိအားပေးတာမျိုးမရှိပဲသူတို့ရဲ့ဆန္ဒအရဆိုပြီးလက်မှတ်လာထိုးကြတယ်လို့စလင်းကြီးမြို့နယ်တပိတ်အဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောထားပါတယ်လက်ရှိတနိုင်ငံလုံးမှာအကြမ်းဖက်စစ်ကောင်စီကလူငယ်တွေကိုအတင်းအကျပ်စစ်မှုထမ်းခိုင်းမှုစင့်ခေါ်စာပို့တာတွေမတရားမဲနိုင်ခိုင်းတာတွေတောက်လျှောက်လုပ်နေပြီးတချို့နယ်တွေမှာအကြမ်းဖက်စစ်တပ်ကလူငယ်တွေကိုနေအိမ်တွေတဲ့အထိဝင်ရောက်ဖမ်းဆီးတာတွေလုပ်နေတယ်လို့လည်းသိရပါတယ်ခင်ဗျတစ်ဖက်မှာတော့ပြည်တွင်းမှာရွှေဈေးနဲ့ဒေါ်လာဈေးတွေထပ်ပြီးစံချိန်တင်မြင့်တက်နေတဲ့အပြင်ကျပ်ငွေတန်ဖိုးတွေဇက်တိုက်ထိုးကျနေပြီးအကောက်ရွှေတစ်ကြက်သားကိုငွေကျပ်43,600,000အထိကိုစံချိန်ထပ်ချိုးသွားပြန်ပြီလို့ UMFCCI ရဲ့စီးပွားရေးသမားချုပ်ကပြောထားပါတယ်အဓိကတော့လက်ရှိစစ်ကောင်စီကလူငယ်တွေကိုစစ်မှုထမ်းခိုင်းဖို့အတင်းအကျပ်လုပ်နေတဲ့ကိစ္စဟာစီးပွားရေးနယ်ပယ်တွေမှာပါရက်ခတ်မှုကြီးမားနေပြီးစီးပွားရေးကဏ္ဍတစ်ခုလုံးအလုံသမားဆုံးရှုံးမှုတွေဟာတဖြည်းဖြည်းမြင့်မားလာတဲ့အပြင်ပြည်သူတွေတင်မကစီးပွားရေးအတိုင်းဝိုင်းမှာပါလုပ်ငန်းတွေရပ်ဆိုင်းပြီးပြည်ပနိုင်ငံတွေကိုထွက်ခွာသွားတာတွေရှိလာနေပြီလို့ UMFCCI ရဲ့စီးပွားရေးသမားတို့ကပြောထားပါတယ်ပတ်စံရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေတောင်လက်တော်ကိစ္စတွေကိုငွေနဲ့ရှင်းလို့ရတယ်ဆိုပေမဲ့လက်တွေ့စိတ်ပိုင်းဆိုင်ရာမှာတော့ဘယ်သူမှမလုံခြုံတော့ဘူးလို့ UMFCCI ရဲ့စီးပွားရေးသမားတို့ကပြောထားပါတယ်တစ်ဖက်မှာလည်းလက်ရှိစစ်ထဲဝင်ရမယ့်ကိစ္စတွေကြောင့်စီးပွားရေးကဏ္ဍမှာပါမတည်ငြိမ်မှုတွေဖြစ်ပြီးရွှေဈေးဒေါ်လာဈေးတွေဟာမြင့်တက်လာတယ်လို့မြန်မာကျပ်ငွေတန်ဖိုးကတော့ဇက်တိုက်ကိုကျဆင်းနေပြီလို့ရန်ကုန်တိုင်းရွှေကုန်းတဲ့တအုပ်ကရှင်းပြထားပါတယ်လက်ရှိပြည်တွင်းရွှေဈေးကွက်မှာမီလင်ခောက်ရွှေတစ်ကြက်သားကိုငွေကျပ်43,600,000အထိကိုဈေးနှုန်းထိုးတက်နေပြီးစံချိန်ထက်ချိုးသွားပြန်ပြီလို့ရန်ကုန်မြို့နေရွှေကုန်းတွေကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကရန်ကုန်ခေတ်ကနေဒီကနေ့နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ